အရာဝိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်စိုက်ပျိုးရေးမွေးမြူရေးတည်ရန်စာတမ်းနှင့်ပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဦးပါဟင်ကဇန်နဝါရီလ၂ရက်နေ့မှာလက်ရှိဝင်ကြီးရာထူးမှနှုတ်ထွက်အနားယူခွင့်ပြုပါရန်တိုင်းဒေသကြီးဝင်ကြီးချုပ်နှင့်နိုင်ငံတော်သမ္မတထံစာတင်ပြခဲ့တယ်လို့သိရပါတယ်။စိုက်ပျိုးရေးပညာရှင်တဦးဖြစ်သူဝင်ကြီးဦးပါဟင်ကအသက်အရွယ်ကြီးမြတ်မှုနဲ့ကျန
ရာထူးကနေနှုတ်ထွက်ရခြင်းဟာမြေသည့်ဖိအားတွေကြောင့်မှမဟုတ်ပါကြောင်းအခုလိုပြောပါတယ်အော်ဒီဘက်ကဆောက်လာတောင်းတင်လိုက်ခင်ဗျို့ကြီးဟိုကဘလို့ချင်းရောက်ပါလေခွေးကြီးဟာဘလို့ချင်းရောက်ပါလေကြောက်နေပါလားအေးအေးခင်ဗျို့ကြီးဟိုကလုံးလုံးနဲ့ပါပါဒီဟိုတချို့ဒီလိုတရားရဲ့တရားပေးမှုတွေရောရှိပါလားအာမရှိပါဘူးဗျာဟုတ်ကဲ့လုံးလုံးနဲ့ဒီလုံးလုံးရဲ့ခက်ခဲပါဘူးလို့ပါဘာမှမရှိပါဘူးဗျာပျော်ပျော်ကြီးလုပ်ပါလားဟုတ်ကဲ့ပါဗျာဘာလို့ဆိုကြီးလုပ်ပါဟောဟိုဒီဘယ်တော့တော့ဗျာတင်ခဲ့တာပါလဲဒီနေ့ပဲဒီနေ့တယ်ခင်ဗျာဟုတ်ကဲ့တက်တော့တော့ဟိုအဲ့ဘာလဲဒီဘာဆုံးတာလို့ရှိနေအာဒါကတော့မပြောတော့ဘူးပေါ့နော်ကျမကြီးချိန်နေပေါ့ကျမကြီးချိန်နေပေါ့ရပါလားငါလူတော်သိလို့မကြတာမစာပြောရေးမွေးမြူရေးတရားစာသားနဲ့ပေါဝင်ကျင်ထင်းသိဝင်ကြီးဥပဟင်းဟာ1945ခုနှစ်မလ15ရက်နေ့မှာမွေးဖွားခဲ့ပြီးကျောင်းကုန်းမြို့နယ်မှာနေထိုင်သူဖြစ်က MSc Agriculture Extension Education The Ohio State University Columbus USA Bachelor of Agriculture General Agriculture Institute of Agriculture Mendeley Matriculation Moya Districtစကိုင်းဒီဗီရှင်ဘွဲ့တွေရရှိခဲ့ကစိုက်ပျိုးရေးနဲ့ပတ်သက်တဲ့အစားအစာရန်တွေများစွာကိုပြုစုခဲ့သူဖြစ်ပါတယ်။ဥပဟိန်ဟာ2015ခုနှစ်ရွေးကောက်ပွဲမှာကျောင်းကုန်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်အရွေးချေခံခဲ့ရာမဲရှုံးနေခဲ့ပေမဲ့ဝင်ကြီးအဖြစ်တင်မြှောက်ခံရသူဖြစ်ပါတယ်။အရာဝိတိုင်းဒါကြီးအတွင်အငင်းပွားမှုတွေဖြစ်ပွားခဲ့တဲ့ရေချိုငါးဖန်းဥပဒေကိုပြင်ဆင်ရေးဆွဲနိုင်ဖို့ညှိနှိုင်းနေတဲ့ကာလမှာပဲဝင်ကြီးကနေနှုတ်ထွက်ခဲ့ခြင်းဖြစ်ပြီးအစိုးအဖွဲ့ရေလုံသားငယ်တွေကိုအင်းလေလံတွေချထားပေးဖို့အတွက်ဝင်ကြီးတယောက်အနေနဲ့စူးစမ်းဆောင်ရွက်ခဲ့မှုကြောင့်ပတိန်မြို့မှာအင်းလုံသားကြီးတွေကဝင်ကြီးကိုယာရုမနှုတ်ထွက်ပေးရေးဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့တယ်လို့တိုင်းအတွင်းရှိမြို့နယ်အသီးသီးမှရေလုံသားငယ်တွေကလည်းဝင်ကြီးကိုထောက်ခံကြောင်းတံပြန်ဆန္ဒထုတ်ဖော်ပွဲတွေပြုလုပ်ခြင်းကိုကြုံတွေ့ခဲ့ရသူတူဦးလေးဖြစ်ပါတယ်ဝင်ကြီးဥပဟိန်ရာရုကနေနှုတ်ထွက်မဲ့အကြောင်းကိုအရာဝိတိုင်းနေသားကြီးအစိုးရအဖွဲ့နဲ့တိုင်းနေသားကြီးလွှတ်တော်ကိုယ်စားလှယ်တွေကကြိုတင်သိရှိထားကြခြင်းမရှိကြောင်းကျမ်းမာရေးအခြေအနေဟာလည်းအနားယူဖို့လိုအပ်တဲ့အခြေအနေတို့ရောက်ရှိနေသူမဟုတ်ကြောင်းတုံ့သက်ပြောဆိုမှုတွေရှိနေပါတယ်ဒါအပြင်စိုက်ပျိုးရေးပညာရှင်တူဦးလေးဖြစ်ပြီးအရာဝိတိုင်းနေသားကြီးအတွင်မကြာခဏဖြစ်ပွားလေးရှိတဲ့စဘာငါးပြဿနာနဲ့အင်းပြဿနာတွေကိုအောင်မြင်စွာကင်တွယ်ဖြေရှင်းနေသူဖြစ်တာကြောင့်တိုင်းနေသားကြီးအတွက်ဆုံးရှုံးနေတာမှုတစ်ခုလည်းဖြစ်တယ်လို့တုံ့သက်ပြောကြားမှုတွေလည်းရှိနေပါတယ်